Okay, hello, my name is Lavabia Sanchez. For you, I'm going to be a little bit of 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 a blog or the tutorial လုပ်နေတာမှရှိဘူးပေါ့เนาะဒါကြောင့်မလို့ကျွန်တော်ကဒီဗီဒီယိုတွေမှာ blog မှာ blog တစ်ခုကိုယ့်ရဲ့ website တစ်ခုကိုဘယ်လိုလုပ်မလဲဆိုတာပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဘယ်လိုဆိုတာပါလဲဘယ်လိုဆိုတာအင်တာနက်ပေါ်မှာနေရာတစ်ခုတည်ဆောက်ပြီးတော့မိမိအတွေ့အကြုံတွေကိုအကောင်းဆုံးမျှဝေနိုင်တဲ့နေရာဖြစ်ပါတယ်ဘာလို့လဲဆိုရင်ကျွန်တော်တို့ဘလော့တစ်ခုဘာလို့ရှိတဲ့နားလဲပေ
ဒီလောကမှာကိုသေးသလောက်လေးတွေမျှဝေနေခြင်းတဲ့သူတွေအတွက်ကဘလော့ကအရန်ကောင်းပါတယ်ဗျ Facebook တွေ page တွေမှာကကျွန်တော်တို့အဆင်မပြေဘူးပေါ့နော်အများတိုင်းကြောက်လေ Facebook ဆိုတာကဘယ်လိုပြောပါမလဲအများစုကဒီ new feed ကိုပဲပုတ်ပြီးတော့သွားနေကြတာသွားနေကြတယ် page တစ်ခုခုကိုဒီဇိုင်းမမဝင်ကြည့်တဲ့လူဆိုတာကအရန်နေတယ်လေဘလော့မှာကျတော့အဲ့လိုမဟုတ်ဘူးတစ်ခုခုလေ့လာခြင်းပြီးဆိုရင်ဒီဟာနဲ့ပတ်သက်တဲ့ဘလော့တစ်ခုကိုပဲအဲတကူထဲမှာပဲသူကရှာဖွေလိမ့်မယ်၊မှွေနှောက်လိမ့်မယ်ပေါ့နော်အချိန်ကြာကြာနေလိမ့်မယ်တကူကူကိုလေ့လာခြင်းတဲ့သူတွေအတွက် blog ဆိုတာက library တကူလိုပဲဒီ search တဲ့တကူလိုပဲပေါ့နော်ကိုလေ့လာခြင်းတဲ့အချိန်အများကြီးပေးပြီးတော့ဒီ blog တကူမှာလေ့လာလို့ရတယ် Facebook မှာကျတော့ကိုတကူတက်လာတယ်နောက်တကူကိုပြောင်းလိုက်တယ် reload လုပ်လိုက်တယ်နောက်တကူတက်လာတယ်ပေါ့နော်အရန်ကိုပဲ Facebook တုံးလာတာကအဲ့လိုမျိုးတွေပေါ့ blog ကျတော့အရန်အဆင်ပြေတယ်ဗျကျွန်တော်တို့တနေရာထဲမှာပဲအာခရကိုရီတို့အမျိုးမျိုးဆွဲတာပြီးတော့ဒါနဲ့ဆက်ဆံရပညာရလေးတွေကိုကျွန်တော်တို့တင်ပြထားမယ်ဆိုရင်အရန်ကောင်းပါတယ်။ဒါစေပညာဆိုရင်လည်းစေပညာလည်းရောကိုယ့်ရဲ့ဘလော့ပါတင်မယ်။အာကိုကဘယ်နေပြမှာကြံ့ကျင်တယ်လဲ။ကိုကဆရာမဆိုရင်အကြောင်းသားတွေအကြောင်းကိုတင်ရတဲ့တက္ကသိုလ်အကြောင်းအာကိုကအကြောင်းသားတယောက်ဆိုလို့ရှိရင်ကိုယ့်ရဲ့ဆရာမတွေအကြောင်းကိုပြင်ရတဲ့ကိုနေထိုင်ရတဲ့ပုံဝေးခြင်းအကြောင်းကိုရေးတင်လို့ရတယ်ပေါ့နော်။နောက်ပြီးဘလော့တစ်ခုရှိထားခြင်းအပြင် website တစ်ခုရှိထားခြင်းအပြင်မိမိရဲ့ပုံရိပ်ကိုခန့်ကြားစီတယ်ပေါ်ရုပ်ကညာတော့သူကတော့သူရဲ့ website ကအရင်အောင်မြင်နေသူကဘလော့ဂါတယောက်ပဲဆိုဒီလိုမျိုးပေါ့နော်နောက်ပြီးတော့ Google မှာကွာကိုက website တွေမြန်မာအများစုက website တွေကိုဘလော့တွေကိုတည်ထောင်ထားနိုင်ပြီဆိုရင်ပညာရေးတွေအများကြီး Google မှာ share ထားနိုင်ပြီဆိုရင်ကျွန်တော်တို့မြန်မာတွေဒီတယောက်နဲ့တယောက် lesson ခံပြီးတော့ပညာရေးကို lesson ခံသွားတဲ့သဘောမျိုးဖြစ်သွားတယ်ပေါ့နော်အာကိုချိန်ဒီမြန်မာဒီ Google မှာကျွန်တော်တို့ internet တွေခင်စားခဲ့တာနှစ်တည်းကြာခဲ့ပြီပေါ့နော်ဒါပေမဲ့လို့ Google ရိုက်စာကြည့်လိုက်တဲ့အခါမှာအင်္ဂလိပ်စာတွေအရင်များတယ်မြန်မာစာဆိုအရင်နည်းတယ်ပေါ့နော်မြန်မာတွေအရင်နည်းတယ်အဲဒါကြောင့်မို့လို့ကျေးဇူးပြုပြီးတော့မိတ်ဆွေတို့ကျွမ်းကျင်တဲ့ဘာသာရပ်တွေပါဘလို့တခုရေးဆွဲပြီးတော့မျှဝေထားသင့်ပါတယ်ဘာလို့လဲဆိုတော့ internet ကအရာအလုံးကိုကျွန်တော်တို့ရှာဖွေလို့ရတဲ့နေရာပါဒါပေမဲ့ကျွန်တော်တို့မှာတော့ဘာသာစကားအခက်အခဲဖြစ်နေတဲ့အတွက်စင်မပြေဘူးပေါ့နော်ဘလို့ကြီးကြီးစုစုရနိုင်တယ်လဲကျွန်တော်တို့သိကြမယ်ဘလော့ဂါတွေများလာခြင်းအပြင်ကိုယ့်ရဲ့မြန်မာပြည်မှာဆိုရင်လူတိုင်းက150လောက်ရှိတယ်ကကျွန်တော်တို့ Google ကိုရိုက်ရှာလိုက်တဲ့အခါမြန်မာစာအရင်နေ150ရဲ့အပုံပြပုံတစ်ပုံလောက်ကသာလဲအခုချိန်မှာဘလော့တွေကိုရေးနေတော့မယ်အဲဖြစ်တဲ့အတွက်ဒါကအရင်ကိုပဲနေပါလို့နဲ့မာနဖြစ်တယ်ပေါ့နောက်ပြီးတော့ကိုယ့်ရဲ့ blog ကအရင် popular ဖြစ်လာတယ်လူကြိုက်များလာမယ်လူတွေကိုအကျိုးရှိအကျိုးရှိအောင်လေးဟာဒီပညာရေးနဲ့ပတ်ဆိုင်လို့ချင်းတော့ဟို blog ကိုသွားလိုက်ဟို website ကိုသွားလိုက်ပေါ့နော်အဲ့လိုမျိုးလူညှို့ခံရတဲ့blogger တယောက်ဖြစ်လာမယ်ဆိုလို့ရှိရင်ကိုယ်ဆိုင်ဆရာတယောက်ဖြစ်ရည်တည်လာနိုင်တယ်နောက်ပြီးတော့ content တွေကိုဖန်တီးတဲ့ content creator တခုဖြစ်ဖန်တီးနိုင်တယ်အတမွေးအကြောင်းအလုပ်တခုဖြစ်လာရပေါ့နော်ကိုယ့်ရဲ့ဝါသနာအတိုင်းနောက်ပြီးတော့ခီးသွွားအများစုကတော့ခီးသွွားကိုဝါသနာပါကြတဲ့အတွက်ကျွန်တော်ကခီးသွွားကိုပြောထားခြင်းဖြစ်တယ်။ခီးသွွားဘလော့ဂါမှမဟုတ်ပါဘူး။လုပ်ငန်းပိုင်းဆိုင်ရာတွေ၊ရုံးပိုင်းဆိုင်ရာတွေတခြားသောအရာတွေမှာများတဲ့အဖြစ်ကျွန်တော်တို့ရဲ့တက်ဆိုင်ရာပတ်ဝန်းကျင်လေးတွေကိုကျေးဇူးပြုနိုင်တယ်။ခီးသွွားဘလော့ဂါတွေကဒီချိန်မှာမြန်မာပြည်ရဲ့အကြောင်းတွေကိုကူးကဲမှအများကြီးရိုက်ရှာထားမယ်။လူတွေကကိုယ့်ဘလော့ကိုလာပြီးတော့ဖတ်ကြမယ်။ကိုကဆိုလို့ရှိရင်ကျွန်တော်တို့ကunicode နဲ့ရိုက်တာဖြစ်တဲ့အတွက်အင်္ဂလိပ်မှာ translate ကအရန်ကောင်းတယ်လေအဲ့တော့နိုင်ငံခြားတိုင်းပြည်တွေကလည်းကျွန်တော်တို့ကို auto translate လုပ်ပြပြီးတော့သူတို့ဖတ်ခြင်းအပြင်မြန်မာပြည်အကြောင်းတွေသိလာမယ် covid ပြီးလို့ရှိရင်ကျွန်တော်တို့ခီးသွက် blog အများစုရှိနေရင်ကျွန်တော်တို့နိုင်ငံအကြောင်းကိုလူတွေက google မှာရိုက်ရှာကြရင်သိလိမ့်မယ်ဟာဒီနိုင်ငံတော့တော်ရောက်လေပတ်တဲ့အကြောင်းပဲဆိုပြီးတော့သူတို့ယုံကြည်လာမယ်ပေါ့နော်ဒါကအထောက်အပံ့ပြုလာမယ်ပေါ့
အဲ့ဘလို့ဖန်တီးမလဲဝက်ဘ်ဆိုတော့ဝက်ဆိုက်တမျိုးရှိတယ်အာဒီဟိုဝက်ဘ်မှာလဲကျွန်တော်တို့ဘလော့တစ်ခုကိုပိုင်အုံးဘလော့တစ်ခုဖန်တီးလို့ရတယ်ဝက်ဘ်မှာတော့အရင်ကျေပြန်တယ်ပေါ့နော်ကုမ္ပဏီဝက်ဆိုက်တွေဖန်တီးခြင်းသလားပတ်စနစ်ဝက်ဆိုက်တွေဖန်တီးခြင်းသလားအများကြီးအများကြီးလုပ်လို့ရတယ်ပေါ့နောက်ပြီးတော့စာရေးခြင်းအပြင်ကျွန်တော်တို့ရဲ့ကိုယ်ပါဌနာပါရာတွေဖန်တီးလ
Facebook ဆိုတာကကျွန်တော်တို့မပိုင်ဘူးပေါ့နော်ကျွန်တော်တို့ဘာကြောင့်လဲဆိုရင်စဉ်းစားကြည့်ပါမိတ်ဆွေ Facebook မှာအပိတ်ခံထိတာတွေ comment အပိတ်ခံရတာတွေ share ပိတ်ခံရတာတွေ like ပိတ်ခံပိတ်ခံရတာတွေဒီလိုတွေရှိရလေကျွန်တော်တို့ဘလော့ရတော့ကျွန်တော်တို့ရဲ့ကိုယ်ပိုင်ဖြစ်တယ်ဒါကြောင့်ကိုယ်ဆိုရင်ကျွန်တော်တည်ထောင်ထားတဲ့ suggest for you suggested suggestedmm.blogspot.com ပေါ့နော်အဲဒီတော့ရိုက်ရှာလိုက်မယ်ဆိုရင်ကျွန်တော်ရဲ့ဘလော့လေးကိုတွေ့ရမှာဖြစ်တယ်ဒီ Google ကြီးရှိနေသူတွေအနန္တကြီးရှိနေသူတွေကျွန်တော်ရဲ့ဒီsuggestedmm.blogspot.com ကပြောက်ွယ်တော့မှာမဟုတ်ဘူးဟုတ်တယ်ဗျာကျွန်တော်ဒီပုံမှာရေးထားတဲ့စာရီးဗီဒီယိုတွေပုံညာလေးပြောက်ွယ်တော့မှာမဟုတ်ဘူးဒါကအရင်ကောင်းတယ်ပေါ့နော်ဘလော့ရဲ့ website တွေကကျွန်တော်တို့ကိုဖျက်ချခံရတယ်ဆိုတာမျိုးမရှိသလောက်ကိုနည်းတယ်ဗျမရှိသလောက်ကိုနည်းတယ်ကိုယ်ပိုင်ဝဲထားတယ်ဆိုရင်ပို့ပြီးတော့တခုတော့ရှိတာပေါ့လေဒီ internet company တွေကကျွန်တော်ရဲ့ blog site ကိုဝင်ရောက်ခွင့်သူတို့ရဲ့ internet နဲ့ဝင်ရောက်ခွင့်ပိတ်တာမျိုးတော့ရှိနိုင်တယ်ဒါမှမဟုတ်ကျွန်တော်ရဲ့ blog site ကြီးကဖျက်ခံထိရတော့မရှိဘူးဗျ။အော် Facebook နဲ့ချိတ်ဆက်ပြီးအသုံးပြုနိုင်တယ်။ဒါပါတော့ Facebook မှာကိုကားကိုရဲ့ blog link ကိုသွားပြီးရှင်မယ်။အမီပေးမယ်။ကိုရဲ့ blog တွေကိုဝင်ပြီးတော့လာဖတ်ကြမယ်ပေါ့နော်။နောက်ဆုံးတစ်ခုကတော့ကျွန်တော် Google ရဲ့ခုနပြောခဲ့သလိုပဲ Unicode နဲ့ကိုကရေးတင်ထားတာပြတဲ့အတွက်အင်္ဂလိပ်လို translate ရတယ်။အဲဒီခါကျတော့Google Essence ဆိုတဲ့ program မှာကျွန်တော်တို့ကြော်ညာလာထုတ်ပြီးတော့ကျွန်တော်တို့ရဲ့ blog မှာသူတို့ကကြော်ညာလာထုတ်မယ်။အဲ့ဒီခါကျရင်ကျွန်တော်တို့ပတ်ဆိုင်ရမယ်ပေါ့နော်โอเคဘလော့ဒီဇောင်းရတာကတ်သလားဆိုတော့အရင်ကတ်နေရတာမျိုးတော့မဟုတ်ဘူးဘလော့တစ်ခုဒီဇောင်းရတာအရင်မကတ်ပါဘူးလွယ်ပါတယ်လွယ်အောင်လည်းကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ဗျဒါဆိုရင်ကျွန်တော်တို့အားလုံးလုပ်ငန်းပိုင်းဆိုင်ရာဘလော့ပဲဖြစ်စီပါဆန်နယ်ပိုင်းဆိုင်ရာဘလော့ပဲဖြစ်စီလွယ်လူကူဒီဇောင်းတဖို့ကျွန်တော်နဲ့တူရှင်နေပေးကြပါအားလုံးအများကြီးအရင်ပဲကျေးဇူးတင်ပါတယ်ဗျနောက်ပြန်လို့မှာပြန်ကြည့်ကြမယ်โอเคနော်